အပညာရတော့အခုဟိုနိုင်ငံသားမှာကျောင်းသက်တခုပြင်ဆင်နေပါရဲ့အအနုပညာကတော့အခုလက်တော်ဆိုရင်ဒီလိုပွဲတွေတက်ပြီးရဲ့အကျောင်းသားလေးရိုက်ဖြစ်ပါတယ်အဲ့လောက်ပါပဲဟုတ်အော်နိုင်ငံသားမှာကျောင်းသက်တယ်ဆိုတော့အခု University မတက်ခင် Pre College ဆိုတာမျိုးသွားတက်တာပါပြီးတော့နိုင်ငံသားမှာသွားတက်တယ်ဆိုတာလည်းအဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးပေါ့နော်နိုင်ငံသားရောက်ရင်အော်ဒီဟိုဒီကောင်မလေးကအရင်စာတော်ရပဲအရင်စာတက်တာပဲစာကြိုးစားတယ်ဘယ်ကလဲသူကမြန်မာအဲ့လိုမျိုးပြောစီချင်တယ်မြန်မာ represent လုပ်ချင်တယ်ဘလောက်ထိရီမန်းထားလဲဆိုတော့ university လင်းနဲ့ပြောင်းတက်မယ်ဘွဲယူမယ်ဘွဲယူပြီးရင်တော့ဖေဖေနဲ့တူတူအလုပ်လုပ်မယ်ပေါ့ညံကုန်ပြန်လာပြီးတော့ဘာလို့ချဲနေလဲဆိုတော့အခုကတမီးကနောက်တနင်္ဂနွေကသွားနေရမှာဆိုတော့ပြင်ဆင်တာနဲ့အဲ့လိုစာရီဝက်ပြင်ဆင်နေပြီးတော့မိသားစုနဲ့အခုပို့ပြီးတော့အချိန်ပေးရပေါ့အချိန်ပေးပြတယ်တငယ်ချင်းတွေမိသားစုတွေကိုအချိန်ပေးပြတယ်အဲ့ကြောင့်စိတ်ထဲမှာပျော်ရပေါ့သွားရမယ်ဆိုတော့ excited အရင်ဖြစ်ပါရဲ့အဲ့လိုမိဘတွေလည်းမပါဘူးလေကိုယ့်ကိုသွားနေရမယ်ဆိုတော့ဒါပေမဲ့ခဏခဏပြန်လာမှာပါအကြောင်းပိတ်တာနဲ့ပြန်လာမယ်အခုတမီးက session နဲ့လုံးလုံးကမိဘရင်နဲ့တူတူနေလာတာလေအခုမှသွားပြီးတယောက်တည်းနေမယ်ဆိုတော့အကုန်လုံးအများကြီးပြင်ဆင်ရမှာပေါ့နော်ကိုယ့်ကိုနေထိုင်ဖို့ခင်းချက်တာအစားကိုယ့်အဲ့လိုမျိုးဟိုတယောက်တည်းသွားလာတာပေါ့အဲ့လိုစိတ် mentally ပြင်ဆင်ရတာ